စီကိန်းဘီရင်မလို့တင်စားရမယ်ဗီယက်နမ်မြို့သမီးတင်းချန်းကိုတင်ဆက်ပေးကြပါတယ်မေလ15ရက်နေ့ကစီကိန်းအမျိုးသမီးဘောလုံးပြိုင်ပွဲရဲ့ဘောလုံးပွဲစဉ်မှာမြန်မာအသင်းကိုအနိုင်ရရှိပြီးရှုတဇဲစုဘလောက်ကိုရယူနိုင်ခဲ့တဲ့ BNN အသင်းဟာစီကိန်းအမျိုးသမီးဘောလုံးပြိုင်ပွဲကိုထက်သင်းကျင်းပတဲ့နောက်ဆုံး၄နှစ်မှာချန်ပီယံစုဘလောက်ကို၄ကြိမ်ဆက်တိုက်ရရှိထားတဲ့အသင်းဖြစ်ရပ်တည်နိုင်ခဲ့ပါတယ်။ BNN အမျိုးသမီးအသင်းဟာစီကိန်းအမျိုးသမီးဘောလုံးပြိုင်ပွဲကိုထက်သင်းကျင်းပလာတဲ့ပြိုင်ပွဲတစ်လျှောက်ရှုတဇဲစု၈ခု၊ငွေတဇဲစု၂ခုနဲ့ကြေတဇဲစု၁ခုကိုရယူထားနိုင်ခဲ့ပါတယ်။ဒါပြင် BNN အသင်းဟာ2001ခုနှစ်2003ခုနှစ်2005ခုနှစ်တွေမှာ၃ကြိမ်ဆက်တိုက်ချန်ပီယံဖြစ်ခဲ့တဲ့အသင်းဖြစ်တယ်လို့2018ခုနှစ်2019ခုနှစ်2021ခုနှစ်နဲ့2023ကမ်ဘောဒီးယားစီဂိမ်းပြိုင်ပွဲမှာလည်း၄ကြိမ်ဆက်တိုက်ချန်ပီယံစုဘလောက်ကိုရယူနိုင်ခဲ့တာကြောင့်စီဂိမ်းပြိုင်ပွဲရဲ့ဘေးမှာလို့တင်စားခေါ်ဝေါ်ထိုက်ပါတယ်။ BNN မြန်သမီးအသင်းဟာဇူလိုင်လအတွင်းမှာကျင်းပမယ့်အမျိုးသမီးကမ္ဘာဖလားပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရရှိထားတဲ့အသင်းဖြစ်တယ်လို့သူတို့အနေနဲ့လည်းအောက်ဆုစင်ကိုကျော်လွန်ဖို့မျှော်လင့်နေတာကြောင့်ပြင်ဆင်မှုအကောင်းကောင်းနဲ့ပြုလုပ်ထားတဲ့အသင်းတစ်သင်းဖြစ်ပြီးအခုကျင်းပခဲ့တဲ့စီဂိမ်းပြိုင်ပွဲဟာသူတို့ရဲ့ပြင်ဆင်မှုတွေထဲကတစ်ခုလို့ဆိုနိုင်ပါတယ်။ကမ်ဘောဒီးယားစီဂိမ်းအမျိုးသမီးဘောလုံးပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်တဲ့ BNN အသင်းဟာအသင်းနှစ်သင်းစာလူစင်းနဲ့လာရောက်ရှင်ပြိုင်ကစားခဲ့တာဖြစ်ပြီးပွဲထက်လူစင်းကိုလိုသလိုအမျိုးမျိုးပြောင်းလဲပြုလုပ်နိုင်ခဲ့ပါတယ်။ဒါပြင်လိုင်းအပ်ကစားသမားတွေနဲ့အရန်ကစားသမားတွေရဲ့ခြေစမ်းဟာတိတိတသာကွာဟမှုမရှိတာကြောင့်ပွဲချိန်ပြေပြိုင်ပတ်သင်းတွေကိုစိုးမိုးကစားနိုင်ခဲ့ပါတယ်။ဒါအပြင်မြန်မာသင်းနဲ့ရှင်ပြိုင်ကစားတဲ့နောက်ဆုံးဘောလုံးပွဲစဉ်မှာလည်းတသင်းလုံးဟာကစားကွက်မိမိနဲ့မြန်မာသင်းဘက်ကိုထိရောက်တဲ့တိုက်စစ်ဆင်မှုတွေပြုလုပ်နိုင်ခဲ့တယ်လို့ပြိုင်ပတ်နောက်ခံလူတွေအလင်းငိုက်ကိုအခွင့်ကောင်းယူပြီးထိရောက်တဲ့တံပြန်တိုက်စစ်တွေကြောင့်မြန်မာသင်းကိုအနိုင်ယူပြီးအခုလိုရွှေတစည်းစုကိုထိုက်တိုက်ထန်ထန်ရယူနိုင်ခဲ့တာဖြစ်ပါတယ်။ကမ်ဘောဒီးယားစီဂိမ်းပြိုင်ပွဲရဲ့ရွှေတစည်းစုကိုပူပူနွံ့နွံ့ရရှိထားတဲ့ BNN အမျိုးသမီးတင်ဟာစခန်းသွင်းလေ့ကျင့်မှုတွေကိုဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့ဇွန်လအတွင်းမှာဂျာမနီတင်နီယူးဇီလန်အသင်းတွေနဲ့ခြေစမ်းပွဲတွေရှင်ပြိုင်ကစားပြီးဇူလိုင်လမှာတော့အမျိုးသမီးကမ္ဘာဖလားပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့စီဂိမ်းဘီရင်မလို့တင်စားထိုက်တဲ့ BNN အမျိုးသမီးအသင်းချောင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။